အားလုံးမြင်ပါပါ Polyset မြန်မာတော့ကကြည့်လို့ပါတယ်ဒီလိုပိုင်းလေးကတော့ကျွန်တော် modify 2ပါးမှာရှိတဲ့ comment တွေကိုဆက်ပြီးပြလိုက်အောင်ပါကျွန်တော်အခုတစ်ခါတော့မှဒီကျွန်တော် scale ဆိုတဲ့ comment လေးပါ scale ဆိုတာဒီ object တစ်ခုကိုကျွန်တော်တို့ချုပ်တာရှိမယ်ချဲ့တာရှိမယ်ဒါလေးလုပ်တဲ့ comment လေးပါဆိုပါစို့ကျွန်တော် rectangle လေးတစ်ခုရှိမယ် ICNR ဆိုပြီး rectangle လေးတစ်ခုရှိမယ်ဒီ rectangle လေးကိုနောက်ထပ်ကျွန်တော်နှစ်ဆကြီးသွားနေတယ်ဆိုရင် scale ဆိုတဲ့ comment လေးကိုသုံးပါတယ် comment လေး SCNR ပါ SCNR ဆိုပြီး select object ပေးတယ်အနာခောက်ပြီးရင်ကျွန်တော်တို့ base point လေးတင်နေရပေးတယ် base point တင်နေရပေးတယ်ပြီးရင်ကျွန်တော်တို့ဝင်ပြီးတော့နှစ်ဆချက်ရင် do under လို့ရိုက်ထည့်လိုက်တယ်ဒါဆိုဒီ rectangle လေးနှစ်ဆချက်တော့ပြန်ပြောပါမယ် scale ဆိုတဲ့ comment လေးကိုကျွန်တော်ဒီနေရာဒီ comment ဒီ icon လေးကိုယူလို့ရတယ်လို့ SCNR တွေသွားပါတယ် comment မှာ SCNR select object အနာခောက်တော့ဝဲချုပ်နေတယ်ဆိုရင်ကျွန်တော်တို့ base point လေးတင်နေရပြီး base point ကကျွန်တော်ဒီကနေ base point ပေးမလားဒီကနေ base point ပေးဆိုပါစို့ဒီကနေ base point ပေးမယ်ဆိုရင်ဒီထောက်ဝင်ပြန်ပြီးသူက base point ပြန်ကတ်ပေးတယ်ဆိုပါစို့တော့ဝဲချုပ်ရင် 0.5 ဆိုပြီးတော့ဒီပြန်ကတ်ပေးတယ်ထောက်အဲ့လိုမျိုးကျွန်တော်တို့နေတဲ့ SCNR select object under base point လေးဒီကိုပေးတယ်ကျွန်တော်တို့အစာခွဲချုပ်နေတယ်ဆိုရင် 1. အစာခွဲချက်နေတယ်ဆိုရင် 1.5 under ဆိုရိုက်ထည့်ပေးပါဒါဆိုသူကဒီစုံမကလေးကနေပဲဒီဘက်ကိုကားသွားတာဖြစ်ပါတယ်နှစ်ဆချက်သွားတာဖြစ်ပါတယ်ဒါဒီကျွန်တော် scale ဆိုတဲ့ comment လေးဖြစ်ပါတယ် scale ကိုကျွန်တော်တို့အနေနဲ့ချုပ်လာတဲ့သုံးလို့ရတယ်လို့ချက်လာတဲ့သုံးလို့ရပါတယ် SCNR select object under ဆိုပြီးတော့ကျွန်တော်တို့သုံးပါတယ်ဘလော့တွေကိုကျွန်တော်တို့ scale ချုပ်ချက်လုပ်တဲ့အခါကျွန်တော်ဒါမျိုး object တွေကို scale ချုပ်ချက်လုပ်တဲ့အခါမှာသုံးပါတယ်ဥပမာဆိုပါတော့ကျွန်တော်တို့ဆွဲပြီးသား drawing တွေကို SCNR ဆိုပြီးတော့ drawing အားလုံးကို select ပေးတယ်အနာခောက်base point တနေရာပေးတယ်ဆိုပါတော့ base point ကိုကျွန်တော် UCS မှာသွားပေးရရတယ် UCS မှာပေးရရတော့မဟုတ်လို့ကျွန်တော်ဒီမှာပြီးရဲကျွန်တော်နှစ်ဆချက်ချင်း do under လို့ရိုက်ထည့်လိုက်ဒါဆိုကျွန်တော်တို့ရဲ့ drawing အားလုံးတွေနှစ်ဆချက်တော့ပါဒီလိုပါပဲတွဲချုပ်ရင် 0.5 စသဖြင့် scale factor လေးရိုက်ထည့်ပေးဒါဆိုရင်တော့ကျွန်တော်တို့ scale ဆိုတဲ့ comment လေးကိုသုံးရလိမ့်မယ်လို့ပြောနေပါတယ်နောက်ထပ် comment လေးကကျွန်တော်ဒီမှာသင်ဖို့ကြံတာဒီ rotate ဆိုတဲ့ comment လေးပါ rotate ဆိုတော့ကျွန်တော်တို့လှည့်တာပေါ့ okay ကျွန်တော်ကြည့်ရအောင်ပါကျွန်တော် rectangle လုံးလေးပဲရှိတယ်ဆိုပါစို့ဒီ rectangle လုံးလေးဒါလေးကိုကျွန်တော်တို့အနေနဲ့ပုံစံမျိုးနဲ့ဒီဘက်ကို rotate ဖြစ်ချင်တယ်လေပတ်စေချင်တယ်ဆိုတော့ rotate ဆိုတဲ့ command လေးသုံးပါတယ် command ဒီ RONR ပါ RONR တော့ဒီကနေယူသွားလို့ရပါတယ် command ဒီ RONR select object under ခါသူလည်း base point ပေးရပါတယ်ဘယ်နေရာကနေ base point လဲဆိုလိုချင်တာကျွန်တော်ဒီမှာဒီတောင်လေးမှာ base point ပေးတယ်ဆိုတော့ဒီတောင်လေးကိုအမှုပြုပြီးတော့သူလဲပါတယ်နိုင်လက်တိုင်းလဲတာရှိမယ်နိုင်လက်တိုင်းကြောင်းမြက်လဲတာရှိမယ်စသဖြင့်အဲ့လိုမဟုတ်ကျွန်တော်တို့နေနဲ့ဒီအောက်က mid point လေးကိုပဲ base point ပေးမယ်ဆို mid point လေးတိုင်းလဲပါတယ်ဒါဒီ base point ကိုက်တဲ့ဘောတရားပါကျွန်တော်ဒီမှာဆိုလို့ရှိရင် center point လေးပါကိုက်မယ်ဆိုရင်လည်းဒီတိုင်းလေးလဲပါတယ်ဒါဒီကျွန်တော် base point ကိုက်တဲ့ဘောတရားပါဟောကျွန်တော်ဆက်ပြီးတော့ကျွန်တော်ဒါလေးကိုကျွန်တော်တို့နေနဲ့ angle လေးတွေနဲ့လဲရင်းနေဆိုရင်ကျွန်တော်တို့အနေနဲ့ဒါဒီကျွန်တော်တို့ not to scale လဲတာပါအော် under ဆိုပြီးကျွန်တော်တို့ select ပေးတယ်အနာခောက်တယ် base point လေးတနေရာပေးတယ်ကျွန်တော်ဒါဒီ not to scale လဲအော်ကျွန်တော် scale တစ်ခုနဲ့လဲနေတယ်ဒါဆိုရင်တော့ကျွန်တော်တို့အော်တိုမှုရပြမှာ polar ဆိုတာလေးရှိပါတယ် polar online ပါ polar on ပြီးတော့ polar on icon လေးပေါ်မှာ right click ထောက်လိုက်လို့ရှိရင်ကျွန်တော်တို့လဲစေခြင်းနဲ့ angle လေးကို select ပေးလို့ရပါတယ်ဆိုပါစို့ကျွန်တော်30 degree နဲ့လဲစေချင်တာလား45လား90လားစသဖြင့်ပေါ့30 degree နဲ့လဲစေချင်တယ်ဆို30 degree ဆိုလဲပေးတာokay လဲကြည့်အောင် under select object under ခါ base point ဒီနေရာပေးဒီမှာပေးလို့ရလို့ဒီမှာပေးလို့ရတယ်ကျွန်တော်ဒီမှာလေးပေးကြည့်မယ်ကျွန်တော်ဒါဒီ0 degree okay ဒီကျွန်တော်ဒီမှာ30 degree ရောက်တိုင်း polar လေးပြနေမယ်ဒါဆို30 degree စောင်းသွားပါတယ်ဒီဘက်ကိုကျွန်တော်30 degree စောင်းသွားတယ်ဒီလိုပဲတခြား angle လေးနဲ့ပြောင်းပြီးလဲလို့ရပါတယ်ဒါကတော့ကျွန်တော်တို့ polar ကို on ပြီးတော့ကျွန်တော်လဲကြည့်တာပေါ့နော် okay polar မှာကျွန်တော်မရှိတဲ့ angle မျိုးစားတဲ့လဲခြင်းနဲ့ဆိုရင်တော့ကျွန်တော်တို့တွေနဲ့ကိုယ့်အကိုရိုက်ပြီးတော့ scale ရိုက်ထည့်ပေးလို့ရပါတယ်။ဘာကြည့်အောင်ပါ။ Under select object under ခါ base point လေးကျွန်တော်ဒီနေရာပေးတယ်။အဲ့တော့လဲတယ်ဆိုတဲ့နေရာမှာကျွန်တော်2မျိုးရှိပါတယ်။နိုင်လက်တိုင်တိုင်းဒီလိုလဲတာရှိမယ်။ကျွန်တော်တို့နိုင်လက်တိုင်ပြောင်းပြန်ဒီလိုလဲတာရှိမယ်။ဒီတော့ကျွန်တော်တို့အနေနဲ့ angle တစ်ခုနဲ့ကျွန်တော် scale တန်ဖိုးကိုလိုချင်တဲ့တန်ဖိုးလေးရိုက်ထည့်ပေးတဲ့နေရာမှာကျွန်တော်တို့နိုင်လက်တိုင်တိုင်းလဲမယ်ဆိုရင်အဲ့ဒီ angle တန်ဖိုးရရှိပါ minus လေးခံပြီးထည့်ပေးမယ်။နိုင်လက်တိုင်ပြောင်းပြန် counter clockwise ရိုက်နေမယ်ဆိုတော့အပေါင်းလက္ခဏာထည့်ပေးရမလို့ကျွန်တော်တို့အပေါင်းလက္ခဏာအပေါင်းတန်ဖိုးလေးနဲ့ရိုက်ပေးတယ်ပေါ့ကျွန်တော်โอเคကြည့်အောင်ကျွန်တော်ဆိုပါစို့ကျွန်တော်တို့အနေနဲ့ဒီဘက်ကိုကျွန်တော်တို့35 degree လဲကျင်နေဆိုပါစို့ under select object under ခါ base point လေးဒီမှာပေးတယ်
ကျွန်တော်နိုင်လက်တန်နိုင်35ဒီဂရီလဲကျင်ဆိုရင်9နဲ့35ဆိုပြီးရိုက်ထည့်ပေးတယ်ဒါဆိုကျွန်တော်ဒီ9လေးဒီနေ့ဒီ object လေးဒီဘက်ကို9လက်တန်နိုင်35ဒီဂရီလဲဒီလိုပါပဲကျွန်တော်အနေနဲ့နိုင်လက်တန်ပြောင်းပြန်အတိုင်းလေးကျွန်တော်လက်ကြည့်အောင် R1 ဒါဆက်အောင်ပြန်တာ base 1လေးတင်ရပြီနိုင်လက်တန်ပြောင်းပြန်လေးတိုင်းကျွန်တော်တို့ရိုက်ထည့်မယ်ဆိုရင် U လက်တန်35 enter ဆိုရိုက်ထည့်ပေးလိုက်ဒါဆိုနိုင်လက်တန်တိုင်းပြောင်းပြန်နေတာပါ okay ဒါဒီ rotate ဆိုတဲ့ command လေးကိုပိုလာသုံးတာရှိမယ် angle diamond လေးနဲ့ scale သုံးတာရှိတယ်အဲ့တစ်ခုကတော့ကျွန်တော်ဒီမှာ auto move လေးပုံပြီးလေးကြည့်ရပါ auto move ရဲ့သဘောတရားဒီ horizontal particle ပဲသွားပါတယ် R1 ဒါ slash object ဒါ base 1လေးကျွန်တော်တင်ရပြီးတယ်ဒီ horizontal particle ပဲသွားတာဖြစ်တယ်ကျွန်တော်တို့ဒီ angle diamond ရိုက်ဆက်တဲ့ဘက်ကိုဒီလိုလေးဒီဘက်ကိုလာရှင်ပြထားတယ်ဒါလေး particle အောက်ဘက်ရောက်သွားတယ်လူဖြစ်သွားတယ်လူဖြစ်သွားတယ်လူဖြစ်သွားတယ်ဒါလေးကိုကျွန်တော်လူလေးလှည့်ပြီးလို့ရပါတယ် rotate ဆိုတဲ့ command လေးသုံးပြီးသွားရတယ်နော်ကျွန်တော်တို့အနေနဲ့နောက်ထပ် command လေးတစ်ခုဆက်ပြီးတော့သွားရအောင်ပါဒီကတော့ကျွန်တော်တို့ explode ဆိုတဲ့ command လေးပါ explode ဒီလစားလေးကျွန်တော်တို့ဖြိုးပြပြတဲ့ command လေးပါ segment တစ်ခုအပိုင်းတစ်ခုဒီဒါမျိုးကျွန်တော်တို့ poly line လေးဖြစ်နေတယ်ဒါမှမဟုတ် block တွေဖြစ်နေတယ်တွဲလိုက်ကလေးဖြစ်နေတယ်ဆိုတော့ကျွန်တော်ဒါလေးကိုလစားလေးပြန်ဖြိုးတဲ့နေရာမှာ explode ဆိုတဲ့ command လေးသုံးပြီးပါတယ် command ကတော့ကျွန်တော်ဒါလေးကိုယူသုံးပြီးတော့ဒါလေးကို select ပေးပြီးတော့ဟို explode လုပ်ချင်တဲ့ object ကို select ပြီး enter ခေါက်လိုက်လို့ရှိရင်ဒါလစားလေးဖြစ်သွားတာတွေ့ရပါတယ်ဒါဒီ explode ဆိုတဲ့ command လေးပါ explode ကိုဒီလိုသွားလို့ရလို့ကျွန်တော်တို့အနေနဲ့ command နဲ့သွားမယ်ဆိုရင် x enter နဲ့သွားပါတယ် x enter select object enter ဆိုလို့ရှိရင်ကျွန်တော်ဒါလေးဒီမိုင်းကြီးဖြစ်သွားပါတယ်ဒါဒီကျွန်တော် explode ဆိုတဲ့သဘောတရားတွေပါညတော့မယ် x enter explode ခေါက်ချင်တဲ့ object ကို select ပြီး enter ခေါက်ဒါဆိုတော့ကျွန်တော် explode ဆိုတာလေးပေါင်းပြရအောင် explode ပြီးတော့ကျွန်တော်နောက်ထပ်ကျွန်တော် divided ဆိုတဲ့ command လေးသွားအောင်ပါ enter line လေးတစ်ယောက်ရှိရဆိုပါစို့ဒီ line ကိုကျွန်တော် select ပြလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ line လေးဒီမှာနှစ်ပိုင်းပိုင်းတဲ့ပုံစံလေးဖြစ်နေပါလိမ့်မယ်ဆိုလိုချင်တာဒီလိုလေးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော် mid point မှာဒီလိုလေးခြင်လို့ရမယ် end point မှာခြင်လို့ရမယ်ကျွန်တော်ဒီ line ဒီချားတွေထဲမှာကျွန်တော်တို့ကနေပြီးတော့အတိအကျခြင်လို့မရဘူးဒါကြောင့်ကျွန်တော်ဒီ line လေးကိုကျွန်တော်တို့ကနေပြီးတော့တကယ်အစိမ့်စိမ့်မှာပိုင်းတာမဟုတ်ဘဲအပေါ်မှာ point လေးတွေနဲ့ divide တဲ့ပိုင်းနေတယ်ဆိုရင် divide ဆိုတဲ့ command လေးသုံးပြရပါတယ်အဲတော့ command ဒီ div enter divide divide လုပ်ချင်တဲ့ object ကို select ပေးတယ်ပြီးကျွန်တော် enter ကိုခေါက်ဘူးကျွန်တော်၄ပိုင်းပိုင်းရင် for enter လို့ရိုက်တယ် for enter ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ line လေးပေါ်မှာကျွန်တော်ဒီမှာ mark လေးတွေနဲ့ကျွန်တော်အပိုင်းလေးတစ်ပိုင်းနှစ်ပိုင်းသုံးပိုင်းလေးပိုင်းပိုင်းတော့ပါဒါပေမဲ့ကျွန်တော်တို့အဲ့ဒီ point လေးတွေကျွန်တော်မမြင်ရပါဘူးဒါကိုကျွန်တော် point style လို့ခေါ်ပါတယ်ဒါကြောင့်ကျွန်တော် point style မှာ point လေးတွေနည်းနည်းသွားကြည့်ပေးပါမယ်အဲ့တော့ point style သွားဖို့တဲ့ command လေး ddp type ပါ ddp type ဆိုလို့ရှိပါတယ် ddp type ddp type ဆိုပြီးရိုက်လို့ရတယ်လို့ကျွန်တော်တို့ခုနောက်ပိုင်း version တွေမှာ pt1 enter ဆိုပြီးရိုက်ရင်လည်း point style ပေါ့ဖြစ်ကြတာပါလေ ddp type တော့ pt1 enter အဲ့ဆို point style ပေါ့ဖြစ်ကြတာပါဒီမှာကျွန်တော်တို့ဒီမှာ dotted ကလေးဖြစ်နေလို့ကျွန်တော်မမြင်ရတာပါကျွန်တော်ဒီမှာကြီးတာလေးတစ်ခုပြောင်းပေးပါ point style ပုံစံလေးပြောင်းမယ် point scale လေးချိန်ပြီးလို့ရတယ်။မြင်မြင်လောက်ပြီးကျွန်တော်ချိန်ပြီးလို့ရတယ်။ okay ပြီးတယ်။အဲဆိုရင်တော့ကျွန်တော်ဒီမှာဒီပိုင်းလေးကိုကျွန်တော်ဒီပိုင်းပိုင်းထားလေးတွေ့ရမှာပါ။ဒါဒီ line တော့ကျွန်တော်ပိုင်းပြတာမဟုတ်ဘဲနဲ့ line ပေါ်မှာပဲကျွန်တော် point လေးတွေပိုင်းပြရပါ။ဒီလိုပဲကျွန်တော်နောက်ထပ်ကျွန်တော်အမျိုးအစားလေးထပ်ခွဲကြည့်အောင်မယ်ကျွန်တော် divided command လေးပါ။ဆိုပါတော့ကျွန်တော်တို့ဒီ vi enter အောက်ကကောင် select ပေးတယ်ကျွန်တော်၅ပိုင်းပဲပဲဆိုရင် pi enter အဲ့ point style တစ်ခါယူပြီးတော့ကျွန်တော်ပြင်ကြမလို့ဘူး။ select ပေးတယ်6ပိုင်းပဲပဲဆိုရင် sit enter ပေါ့ဆိုတော့အဲ့ဒါ divided command လေးရပါလိမ့်မယ်နောက်တစ်ခုကျွန်တော် divided တွေလို့ line မှာလည်းပိုင်းရတာမဟုတ်ဘူး circle မှာလည်း circle တွေမှာလည်းပိုင်းလို့ရပါသေးတယ် circle တွေ rectangle တွေမှာလည်းပိုင်းလို့ရတယ်ကျွန်တော် circle လေးရှိတယ်ဒီ circle လေးကိုကျွန်တော်တို့ကနေပြီးတော့ divided ပိုင်းမယ်ဆိုရင် di vi enter select object 6ပိုင်းမယ်ဆိုရင် sit enter ပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ divided ဆိုတဲ့ command လေးရနိုင်မယ်လို့ပြောနေပါတယ်